အားလုံးပဲမင်္ဂလာပါဗျာဒီနေ့မှာတော့ကျွန်တော်တို့ရုပ်ရှင်ချစ်ပရိသတ်တွေအတွက်ကြည်နေရင်းနဲ့ဦးတက်အောင်ရေရမယ် Takayan Deal vs Evil ဆိုတဲ့ဇာတ်ကားလေးကို recap လုပ်ပေးသွားမှာပါဇလန်းဆက်မှာ Taka နဲ့ Deal ဆိုတဲ့တငယ်ချင်းနှစ်ယောက်ကတောထဲမှာဈေးပေါ်နဲ့ဝယ်ထားတဲ့အိမ်စုပ်ဤတလုံးကိုပြင်ဖို့ပျော်ပျော်ကြီးထွက်လာကြတာပေါ့အဲ့ဒီအချိန်မှာပဲမြို့ပေါ်က college ကျောင်းသားတစုကလည်းအပျော်ခီးထွက်လာကြပါတယ်လမ်းမှာစီဆိုင်တဆိုင်မှာစုံကြတော့Deal ကကျောင်းသူတွေကိုစကားသွားပြောဖို့ကြိုးစားပါတယ်။ဒါပေမဲ့သူ့ရုပ်ကလည်းကြောက်စရာကြီးလက်ထဲမှာလည်းသစင်းကြီးကင်ထားတော့ကျောင်းသားတွေကသူ့ကိုမြင်တာနဲ့တောထဲကလူသက်သမားကြီးဆိုပြီးကြောက်လန့်တကြားထွက်ပြေးကြတာပေါ့ဗျာ။တကယ်တော့ Deal ကစိတ်ထားအရာနုနယ်တဲ့လူရိုးကြီးပါ။ညဘက်မှာကျောင်းသူလေး Ellison ကရေထဲပြုတ်သွားတော့ Deal ကပြီးကယ်ပြီးသူ့လီပေါ်တင်လိုက်တာကိုအဝေးကကြည့်နေတဲ့ကျောင်းသားတွေကသူတို့တငယ်ချင်းကိုပြန်ပြေးဆွဲသွားပြီလို့အကြီးအကျယ်အထင်မှားသွားကြပြန်ရော။ကဲအခုကစပြီးတလွဲတွေဖြစ်တော့တာပဲဗျို့တာကာကတစ်ပင်ခုတ်ဆက်နဲ့တစ်လုံးဖြတ်နေတော့ဗျားအောင်ကိုမတော်တဆထိမိလို့ဗျားလိုက်လို့အော်ပြေးတာကိုចောင်းသားတယောက်ကသူ့ကိုချင်းချောနဲ့လိုက်တတ်တဲ့ထင်ပြီးထွက်ပြေးရင်တစ်ပင်ချောမှာစိုက်မိပြီးတေသွားပါတယ်နောက်တစ်ယောက်ကလည်းဒနတ်နဲ့လာပြီးရင်ချော်လဲပြီးကို့ဘာကိုပြစ်မိသေးပြန်ရောတာကာနဲ့ Deal ကလာကြောင်းတောင်ပဲဗျဒီကလေးတွေငါတို့အိမ်ရှိလာပြီးဘာလို့ကို့ဘာကိုတေနေကြတာလဲဆိုပြီးထင်နေတာပါတကယ်တော့ကျောင်းသားတွေကကြောက်လန့်တကြားနဲ့ထွက်ပြေးရင်မတော်တဆတွေဖြစ်ကုန်တာပါဇတိမှာတော့ Deal နဲ့ Ellison တို့ဟာချစ်သူတွေဖြစ်သွားကြပြီးအထင်မှားမှုတွေလည်းပြေလည်သွားပါတယ်ဒီဇလန်ကပေးခြင်းတဲ့ message ကတော့လူတယောက်ကိုအပြင်ပန်းရုပ်ရည်ကြည့်ပြီးမဆုံးဖြတ်ပါနဲ့ဆိုတာပါပဲကဲနောက်ထပ်ဘလူးဇာတ်ကားမျိုးတွေကို recap လုပ်ပေးစေချင်တယ်လဲဆိုတာ comment မှာရေးခဲ့ပေးပါဦးအားလုံးပဲတာယာတဲ့နေလေးဖြစ်ပါစေဗျာ